จนดีมาเปียวปะมาแล้วฟันอยู่มาซวยได้ลูกฤดูแล้วไม่เข้าเนาะป่วยเตีย200รอบตัวเนี่ยซวยได้ลูกฤดูแล้วไม่เข้าฟันอยู่ป่วยอันตรายซวยได้ลูกฤดูแล้วแล้วปีเบโหลงอ่องตึกพี่แล้วซวยได้ลูกฤดูแล้วมั้ยซวยป่วยเตีย200รอบเนี่ยซวยพี่แล้วป่วยเตีย200รอบซวยได้ลูกฤดูแล้วไม่เข้าฟันอยู่ป่วยเตีย200รอบเว้ยกระซ่าได้ยังจนวิดีโอไม่จิบาเนี่ยลูกจนเปียวมาบ่เนาะว่าเลยสรุปว่ามาตะซีทูมาสู้ဒီဗီဒီယိုကဖိဆိုင်ပြခြင်းနဲ့ညီကိုတွေအတွက်ကျွန်တော်ဒီဗီဒီယိုလုပ်ပြရခြင်းဖြစ်တယ်။ဒါကတော့ဟန်ကန်ပြရင်ဒီမှာကျွန်တော်ဒီမှာတခုပြောပြမယ်เนาะကျွန်တော်ရဲ့လက်ပုံစံလေးရေးတေချာကြည့်ပြီ။ကျွန်တော်လက်ပုံစံက straight ကြည့်ပဲဘလို့သွားလဲဘလို့ position လဲနောက်ပြီးတော့ဟာသူ့ရဲ့ position ဟာဟာ55 degree နှစ်ခုကိုပထမအကြောင်းကအရှိဆွဲပြီးတော့ဒုတိယအကြောင်းကအတူမှာ straight ကြည့်ပဲထွက်လာ။အဲ့ straight game ဘယ်လိုဆွဲရလဲဆိုတာကျွန်တော်ရဲ့ဒီမှာလက်ပုံစံနဲ့ကျွန်တော်တေချာပြရမယ်ကျွန်တော်တေချာလေးကြည့်ပြီးမှာเนาะမရတာရှိရင်ကျွန်တော်ကို comment မှာပြန်မေးပြီးเนาะဘလို့အလုံးအောင်အားမနာပါနဲ့ကျွန်တော်အကုန်လုံးတေချာလေးရှင်းပြပေးပါမယ်လူတိုင်းဆွဲတက်အောင်ကျွန်တော်တင်ပေးပါမယ်ဒါမှမဟုတ် brother တို့အနေနဲ့ကျွန်တော်ဖုန်းမကောင်းဆိုပြီးတော့မပြောပါနဲ့ဖုန်းကအနည်းဆုံး run 8 run 6အလောက်ရှိရမယ်နောက်ပြီးတော့ iOS ဆို7အထက်လောက် 7 plus အထက်လောက်ဖြစ်ရမယ်ထင်တယ်ဒါလို့ဆိုတော့ keyboard ကဟာတော့ CCF VR နဲ့စပြီးတော့ straight gate ပဲဆွဲလို့ရတာပေါ့เนาะ 90F VR ဆိုကောင်းတယ် 120F VR ဆိုပို့ပြီးတော့ကောင်းတယ်ကျွန်တော်ဒီနေ့မှာကျွန်တော်ဆွဲပြမှာကျွန်တော် 120F VR နဲ့ကျွန်တော်ကစားပြမှာဆိုတော့ကျွန်တော်ဘယ်လိုကဖုန်းကောင်းလို့ရတာကျွန်တော်ဖုန်းမကောင်းလို့ရတာလို့ဘာလို့ကျွန်တော်မပြောပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဟန်ကန်ကျွန်တော်ရဲ့ဒါကျွန်တော်အခုဆိုရင်ကျွန်တော်ရဲ့ဟန်ကန်လေးကျွန်တော်ပြရမှာเนาะကျွန်တော်မစ်လိန်ရရင်ကျွန်တော်အရင်ရှာစာကြည့်ခင်ဗျာမစ်လိန်မှာဘယ်လိုသွားမလဲဆိုတော့ဒီတောင်အောင်အရင်ဆုံးဥပမာပြရမယ်ဒီလိုမျိုးဆွဲရမယ် straight gate ပဲသဘောတရားကျွန်တော်အရင်ဆုံးပြောပြရမယ်เนาะ straight gate ပဲဘယ်လိုထွက်လဲမထွက်လဲဆိုတော့ကျွန်တော်အရင်ဆုံးပြောပြမယ်ဒီမှာအပေါ်လင်းကကျွန်တော်အားလုံးအရင်ဆုံးစဆွဲတယ်အပေါ်လင်းကတော့ကျွန်တော်အရင်ဆုံးရှင်းပြမယ်ခွာဒီသဘောတရားဘယ်လိုမျိုးဆွဲရလဲဘယ်လိုမျိုးမှထွက်လဲဘယ်လိုမျိုးဆိုမထွက်လဲဆိုတော့ကျွန်တော်ရှင်းပြရမယ်ကြည့်ကြည့် straight gate ပဲဒီတိုင်းဆိုရင်ဒိုင်းဆင်မထွက်ဒီချပြန်ကြည့်ပြီနော်ဒီချပြန်ကြည့်ပြီနော်ဒီမှာဒီချပြန်ကြည့်ပြီဒီမှာဒီမှာကြည့်နော်ဒီမှာဒီအကြောင်းဒီဟာဒီဘက်ခြံဆွဲမဲ့ကြိုကအရှိဒီမှာအတူအကြည့်ဒီတိုင်းဆိုဆွဲကြည့်ပဲမထောက်ဒီအဝိုင်းလည်နေတဲ့အချိန်တွင်းမှာပဲဆွဲကြည့်ပဲထွက်ဒီအဝိုင်းကိုကြည့်ဒီအဝိုင်းကိုကြည့်ဒီအဝိုင်းလည်တဲ့တွင်နော်ဒီဝိုင်းလည်တဲ့တွင်ဒွေကြည့်ကြအောင်ဆွဲပြအောင်ဘောပါတော့ဘောပါနော်ဘောပါနော်ကျွန်တော်ပြန်ပြရမယ်ကျွန်တော်ပြန်ပြရမယ်အားလုံးပြန်ပြရမယ်အားလုံးပြန်ပြရမယ်နော် straight gate ရယ်ဘယ်လိုဆွဲရလဲဆိုတော့ကျွန်တော်ကြည့်ကြည့်နော်ဒီတော့တရားပြန်ကြည့်ပြီနော်တရားပြန်ကြည့်ပြီနော်ဒါဒီသဘောတရားကိုနားလည်မှာ straight gate ပဲဆွဲလို့ရမှာမှာဒီမှာလေးကြည့်ပြီမှာကြည့်မှာတော့မထွက်ဘူးကြည်လားဒီမှာတော့မထွက်ဘူးဒီမှာတော့ထွက်တယ် Where are you looking? I'm here. Oh, darn it. I went a bit too farနော်အဲ့ဒီအားလေးပြီပါပြီဆိုရင်ကျွန်တော်အလယ်လိမ်းကျွန်တော်ရှင်းပြရအလယ်လိမ်းမှာဘယ်လိုမျိုးဆဆွဲရမလဲဆိုတာကျွန်တော်ပြရမယ်ဒီကဒီတောင်ဝါလေးကိုဥပမာပြရဒီဘက်ခြံလောင်ဆွဲဒီဘက်ခြံဆွဲနှစ်ချက်မလက်လေးကိုဒီလောက်ထိသွားပြီးတော့ဒီလိုမျိုးမတင်ပါနဲ့ဒီမျိုးသွားတင်ဒီလောက်ပဲတင်ဆက်ဆွဲဆက်နောက်ကြလားကြလားအောက်လိမ်းမှာဆိုလဲအဲ့လိုပါပဲဒီတာဝါလေးကိုတစ်ချက်တော့အမိပြုတ်လာပြီတော့ဒီတာဝါလေးအမိပြုတ်လာပြီဒီမျိုးဆွဲဆဲကဆွဲဆဲကဆွဲလို့ရမှာဆဲကဆွဲလို့ရယူတဲ့ခါကျရင်ဒီလိုမျိုးဘရိုးဖြစ်လာတယ်ဘရိုးဆွဲတက်လာတယ် Any place is within reach for me Where are you looking? I am here ဆွဲတက်လာတယ်အပေါ်လိမ်းမှာဘယ်လိုဆွဲရမလဲဆိုတော့အပေါ်လိမ်းမှာကြတော့ဒီဗီဒီယိုလေးဒီလိုမျိုးဆွဲတာတောက်ပြီးတော့ဒီနားလောက်ဆွဲနားလောက်နားလောက်ဆွဲ swing အဲ့တော့ခုန60 90 degree လောက်မှာပဲထားအောင်ပေါ့နော်နှစ်ဖက်လုံးမှာကြည့်ဒီမျိုးဆွဲရမယ်ဆွဲရမယ်ဒီမျိုးဆွဲရမယ်နှစ်ချက်ဆယ်ချက်လောက်ဆွဲစောင်းပြီးတော့ဆွဲစောင်းပြီးတော့ဆွဲဒီဂရီနေနေကြတော့ကျွန်တော်ပြန်များပြောတာပေါ့နော်ဒီနားလောက်ထိဆွဲနားလောက်စောင်းဆွဲစောင်းပြီးဆွဲน่ะป่ะเนาะคืออพอไล่ออกไม่รู้เสียอะไรเลยใช่มั้ยครับ I went a bit too far Some birds are never meant to be caged
အဲ့လိုပါအဲ့ဆိုကျွန်တော်ဆွဲပြားဘူးကမိပဲတန်တယ်နော်မိကလွယ်လွယ်ရေးပါပဲကျွန်တော်မိကကျွန်တော်နောက်ပြီးကျွန်တော်အရင်ကကျွန်တော်ဗီဒီယိုမှာကျွန်တော်ပြောပြပေးပါနော်မိလေးဆွဲနေတာမိလေးကိုဆွဲနေအလွယ်ဆုံးကအပေါ်လိန်နဲ့အောက်လိန်ကဆွဲတာပါနော်You're middling for me, I'm going to go. I went a bit too far. Where are you looking? I am here. You're middling for me, I'm going to go. You know, I'm not going to go. You're not going to go. You're not going to go. But you're going to go. Oh, darn it! I went a bit too far. You're going to go. Where are you looking? You're not going to go.အခုမှစကားသားလေးလူတွေကြတော့ဘလို့ဆွဲကြည့်ဘလို့မျိုးဆွဲကြည့်ဒီမျိုးဆွဲဘလို့မျိုးပဲဆွဲဘလို့မျိုးဆွဲဒီမှာတည်းအလဲတိုင်းဒုတိယချက်မှာဒီမျိုးကွာဒီအိုင်းထွက်လာပြီပေါ့ကွာဒီအိုင်းထွက်လာပြီဆိုတော့ဒီမှာတိုင်ကြည့်မယ်ဒါအရင်ရိုးရှင်းအဲ့လိုမျိုးဆွဲနောက်တော့ဂျန်ငယ်မှာဆွဲမယ်ဆိုရင်ကျွန်တော်နောက်ပြီးမှာကျွန်တော်ပြောပြရအောင်နည်းနည်းလေးကွာပွဲနည်းနည်းများလေးလူတွေကြတော့ဒီမျိုးကစားဒီမျိုးဆွဲကြည့်ပါဝင်နေအများကြီးလူကြတော့ဝင်နေအများကြီးလူကြပြင်လို့ပေါ့အန်နမီရဟောအန်နမီရဒီဘက်ခြံကနေရဆိုတော့ကျွန်တော်ပြောပြရမှာနော်ဒီမှာပရိတ်ကြည့်မယ်နဲ့ကိရင်ကိုကျွန်တော်ခဏလက်မိအန်နမီရဒီမှာရှိကြပါဘာ Some birds are never meant to be caged ညီမဘောရကောင်ကျွန်တော်နှစ်ခုလုံးကျွန်တော်ပြရပြင်မယ်နော် Where are you looking? ဒီလိုမျိုးကတော်တော်များမရှိကြအောင်မကြည့်ဒီခြံအောင်ဆွဲထားပြီးနော်ဒါပြီးတော့ဒီဘက်ခြံကြောင်ဆွဲနေတာဒီဘက်ခြံကြောင်ညာလေးကြောင်နဲ့စိတ်ကြည့်ပြောင်းနော်နော်ရောက်ရောက်ပြီလို့ဆိုနောက်ပြီးရင် drone မလောက်တဲ့ဟာတစ်ခုကြောင်ပြောပြရအောင် drone ကိုလုံးဘယ်သူမှမသိကြအောင်လူမျိုးဒီမှာ enemy ကကိုလာအောင် enemy ကိုတတ်သွားတာ enemy ကိုတတ်ပြီးတော့ဒီအဝိုင်းကပန့်နေတော့မှရှိရင်နော်ကိုကပြန်လို့ရဆိုဒီတိုင်းတချို့ရေဆိုကတချို့ရေဒီလူမျိုးပဲပြီးသွားကြအဲ့လိုမျိုးမပြီးရဘူးကိုဆွဲတက်လာအောင်လူများကြီးတွေ့ကြနေတယ်အဲ့လိုမျိုးနောက်ပြီးတော့ဟိုဘက်ခြံဆိုရယ်အဲ့လိုပါလေဘက်ခြံဆွဲပါကြောအဲ့လိုပုံစံပေါ့ Darn it I went a bit too far Where are you looking အဲ့လိုပုံစံဒီလိုကြီးပုံစံအဲ့လိုဆွဲတဲ့ပုံစံကိုကြီးကြီးကွာတစ်ခါလေးကွာဒီမှာဒီ NLD အဝိုင်းလဲတာမဆောက်ဘူးဒီဝိုင်းလဲအောင်ဒီဝိုင်းပြီးရဲ့ဟိမဆောက်ဘူးပြောနေတာဒီ1 DR မှာဒီ1တော့ရဲ့ဒီမှာအချိန်ကြီးမှာဆွဲလို့ရတာကွာဒီပဲအဲ့လိုဆွဲလို့ရတာနောက်ပြောပြခြင်းကတော့ဒီမှာ TikTok မှာဟာအင်ဒိုနီးရှားလူတွေဆွဲတယ်စင်ကာပူလူတွေဆွဲတယ်ဗီဒီယိုတစ်ပုဒ်ကိုကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုမှကျွန်တော်ထပ်ပြောပြမယ်အဲ့ဒီဗီဒီယိုကကျွန်တော်အဲ့ဒီဗီဒီယိုကိုကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်မှပြောပြမယ်အဲ့ဒါလေးကကြတော့ဆွဲတက်တဲ့လူပွဲ2,000-3,000လူတွေမှအဲ့ဒီဗီဒီယိုလေးဆွဲကြည့်ပါဒါကတော့အရန်ခတ်ပါမြန်မာနိုင်ငံမှာဆွဲတက်လာဆိုတော့ IO ရှိတယ်တူတရားဝယ်မြင်တယ်ကျွန်တော်အဲ့ဒါကိုဘယ်မှမဆွဲတက်ဘူးဆွဲတက်အောင်ကျွန်တော်အကောလုံးတင်ပေးမယ်နော်ဒီအဲ့ဒီဗီဒီယိုကကြတော့ဒါဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်